ကွယ်လွန်သူစာရေးဆရာကြီးတကုံတာယာရဲ့ကိုးစံငါးနှစ်ပြည့်မွေးနေ့အထိမ်းအမှတ်စာရန်ဖတ်ပွဲကျင်းပမှာဖြစ်ပြီးဂူဘိမှန်ဆောက်လို့ရေးကတော့လောက်ပြီးစီးနေပြီလို့ဆိုပါတယ်ဆရာကြီးမွေးနေ့ဘာကြောင့်စာရန်ဖတ်ကြမှာလဲဒီကနေ့ခေတ်မြန်မာလူငယ်တွေကအလုပ်ရုံဆွေးနွေးပွဲတွေကိုပဲအားပေးနေပြီးစာရန်ဖတ်ပွဲခင်မရှိတော့ဘူးလို့ပြောတာကြောင့်နိုင်ငံအများစုဟာအခုချိန်ထိစာရန်ဖတ်ပ
Thế chứ nếu mà đi kết mà đó, người đi cả, đi workshop, lưu xuyên người đi, lưu chạy. Thả lấy câu này luôn. Thế mẹ, xa đến Phật ta, bố bí đồ ta đi, workshop là bố bí ta đi, bố bí đồ bố câu này xử đi, nhí bó này đi, thả gà. Xa đến cho mất đi được, workshop cho mất đi, mất đi để tập hồ đi kết. Workshop là lấy đủ, workshop đi, lưu xuyên người đi, nhí bà đi, thả mất đi. Xa đến nhà đi, nhí bà đi kết. ကမ္ဘာမှာဒီကနေ့အထိစာတန်းနေရာရှိသေးပဲ။မြန်မာစာပေလောကမှာဩဇာရှိတဲ့စာရေးဆရာတွေဖြစ်တဲ့မောင်သာချူ၊အမောင်၊ဂျီနိုင်၊ဦးတင်ဦးလေး၊မင်းအင်ကျော်စတဲ့သူတွေကဆရာကြီးဒဂုံတရာကိုဂုံပြူတဲ့စာတန်းတွေဖတ်ကြားမှာဖြစ်တယ်လို့စာဟုတ်အဖြစ်လဲထုတ်ဝေသွားမယ်လို့ဆိုပါတယ်။ဆရာဒဂုံတရာကွယ်လွန်ပြီးနောက်ဆရာကိုလေးစားတဲ့နိုင်ငံတကာကစာပေမိတ်ဆွေတွေအမှတ်တရအကြီးစုနို
အမမျိုးမှာကျူစုပါအကြီးကြီးဆိုင်ကုန်ကြီးပေးပေးမှာလက်ကူတော့ဆက်ရှိတယ်။အဲ့ကြောင့်လေဒီကလေးပါဘယ်လိုဆောက်ဖို့မှာပေါ့နော်။ဘိမှန်ကိုဆောက်ဖို့နေရာလုပ်ထားတယ်။အခုကတော့ဘိမှန်ဆောက်တာရဲ့ဖြစ်စေရမယ့်နှုတ်လောက်တော့ပြီးနေတော့အဒီလိုပြီးဆုံးတဲ့အချိန်ကတော့နေ့တစ်နေ့ပြည့်တဲ့အချိန်ကရှစ်လပိုင်းလောက်ကတော့အဒီလိုပြီးဆုံးအောင်လုပ်ဖို့စစ်စစ်လုပ်ပါမယ်။သူရဲ့ပတ်လည်ကတော့သူကဆောက်က25ပဲပတ်လည်ပါ25ပဲပတ်လည်မှာဒါပေမဲ့လို့ဒီကူရဲ့ဟိုအလုံးထဲကတော့25ပဲပတ်လည်ဒါပေမဲ့လို့ဒီကူလေးရဲ့ဒီပတ်လည်ကိုမြေအမြေမာကတော့အဲ့ဒီတော့ပြည်တရားလောက်ပို့ပြီးလောက်ပို့ဟိုအဲ့ဒီတော့ဘာဆက်ကွာရင်းပြင်းလို့ပို့အတွက်ဘာဆိုတော့ခန္ဓာလေးတွေပါလေးတွေနောက်ဦးလေးတွေအမှတ်ရလေးတွေလုံးချင်နေဆိုရင်လည်းအဲ့ဒီနားလေးမှာပဲတစ်ခါတည်းလုံးလို့ရတော့လို့ဆိုတော့အဲ့ဒီတော့ရင်းပြင်းလေးလို့လုပ်မှာပါဒီသတင်းစာရှင်းလင်းပွဲကိုမေလ6ရက်နေ့ကမြန်မာဂျာနယ်လစ်ကွန်ရက်မှာပြုလုပ်ခဲ့တာဖြစ်ပါတယ်။